အိမ်အောင်တစ်ခုပြိုကွဲသွားရင်အများဆုံးနစ်နာရတဲ့သူဟာသူများစကားကိုနားယောင်ပြီးနှွေးထွေးပျော်ရွှင်နေတဲ့မိသားစုဘဝကိုဖျက်ဆီးလိုက်မိတဲ့အမျိုးသမီးပါပဲဒါပေမဲ့နောက်ဆုံးအချိန်သူ့အနားမှာဘယ်သူမှရက်တည်မနေတော့ပါဘူးအစကအရာရာဟာကောင်းမွန်ခဲ့ပါတယ်အချစ်ရေးရလည်းရှိခဲ့တယ်နားလည်မှုလည်းရှိခဲ့တယ်ဒါပေမဲ့တဖြည်းဖြည်းနဲ့တတိယလူရဲ့စကားတွေအခြားသူနဲ့နှိုင်းယှဉ်မှုတွေအတူရောင်ကုန်တဲ့အခါအလိုဆန္ဒတွေဟာဆက်ဆံရေးတွေကြားမှာအစိတ်အတောက်တွေစတင်ဖြစ်ပေါ်လာတယ်အချို့သောအမျိုးသမီးတွေဟာဒီအစိတ်တောက်တွေနဲ့ပဲလက်ခံတက်လာကြပြီးသူတို့ကိုယ်သူတို့ဟုတ်လာပြီလို့ထင်လာကြတယ်အရာရာတိုင်းမှာမေးခွန်းထုတ်လာပြီးအရာရာတိုင်းကိုလည်းကဲ့ရဲ့ဝေဖန်လာကကိစ္စတိုင်းအတွက်ငင်းကုန်ရင်ကိုယ့်ဟာကိုယ်မှန်တယ်လို့တက်တည်ပြခြင်းနဲ့ခေါင်းမာမှုတွေကမိသားစုဆက်ဆံရေးဆိုတာဒန်းတူညီမျှမှုနဲ့ယက်တည်ရတာကိုမေ့လျော့သွားကြတယ်တခါတလေအမေရဲ့စကားတွေနားယောင်ပြီးတခါတလေအချင်းချင်းပြောစကားတွေနားယောင်တတ်ကအချို့ကဖုန်းပေါ်မှာပေါက်တက်ကြရပြောစကားတွေကိုလက်ခံလိုက်ကြပြီးသူတို့ရဲ့ပင်ကိုစရိုက်တွေပျောက်ဆုံးသွားတယ်။ဒါကြောင့်သူဟာကိုယ့်ဘက်ကသာအမှန်လို့ယူဆတိုက်ခိုက်လာတတ်ပါတယ်။အဲဒီလိုဖြစ်ပြီးတဲ့နောက်ကိစ္စအသေးဖွဲတိုင်းမှာငါဒီထက်ပိုပြီးတီးမ